ကဘာလူခွေနေဖြစ်တဲ့မနက်ဖြန်ဒီစင်မှာဆေးရနေမှာတနင်္ဂနွေတိုင်းတာနဲ့တိတ်ဆိတ်ခြင်းတပိတ် silent strike ပြုလုပ်ကြဖို့ဆရာနာရှင်စန့်ကျင်တော်လိုင်းအင်အားစုတွေကနှိုးဆော်နေကြပါတယ်စစ်တပ်အာဏာသိမ်းတာဆယ်လကျော်လချိန်မှာစစ်တပ်ရဲ့လူခွေချိုးဖောက်မှုတွေကိုပြည်သူတွေစိုးရွားစွာခံစားနေရကြောင်းပြသတဲ့အနေနဲ့မနက်ဖြန်မှာလုံမသွားယုံမသွားဈေးမသွားဆိုင်မဖွင့်ကြပဲနေအိမ်မှာပဲရှိနေပေးကြဖို့သူတို့ကတိုက်တွန်းကြတာပါဒါမဲ့ဒီဇင်ဘာလ10ရက်နေ့မှာကျွန်တော်တို့ကကျွန်တော်တို့တိုင်းပြည်မှာလူခွင့်ချိုးဖောက်ခံနေရတဲ့လူခွင့်စိတ်တုံးနေတယ်ဆိုတာကိုတံမျိုးလုံးတနိုင်ငံလုံးကဈေးမသွားအလုပ်မသွားစိုင်းမဖွင့်ရုံးမဖွင့်ပဲနေကျွန်တော်တို့ကတိတ်ဆိတ်ငြိမ်သက်ခြင်းဖြင့်ကျွန်တော်တို့တိုင်းပြည်မှာဖြစ်ပြနေတဲ့ခင်းကျင်းတွေကိုကျွန်တော်တို့ကကဘာတိအောင်အကျယ်လောင်ဆုံးညှိတွေ့ဖို့အတွက်ကျွန်တော်တို့က silent strike ကိုဒါပါဝင်ကြဖို့လူတို့ကိုလှုံ့ဆော်နေရတာဖြစ်ပါတယ်ဗျတိတ်ဆိတ်ခြင်းတပိတ်ကိုနနက်10နာရီကနေညနေ4နာရီအထိတက်မှတ်ထားပါတယ်မတ်လ24ရက်နေ့ပထမအကြိမ်ပြုလုပ်ခဲ့စဉ်ကရန်ကုန်ပါဝင်မြန်မာနိုင်ငံကမြို့ကြီးတွေမှာလူသူကင်းရှင်းနေတဲ့မြင်ကွင်းတွေကိုကမ္ဘာသတင်းမီဒီယာအမြောက်အများကပေါ်ပြခဲ့ကြပြီးစီးပွားရေးလုပ်ငန်းတွေစားသောက်ဆိုင်တွေလည်းပိတ်ခဲ့ကြပါတယ်။တက်ကြွလှုပ်ရှားသူကိုနန်းလင်းကတော့နိုင်ငံတကာကြော်ညာတွေထည့်သွင်းထားတဲ့ click to donate လို့အင်တာနက် website တွေဝင်ကြည့်ုံနဲ့မိမိအိတ်ထဲမှာငွေမကုန်ပဲအလှူငွေရှာဖွေရေးမှာပါဝင်နိုင်ကြတယ်လို့တိုက်တွန်းပါတယ်။ဥပဒေလင်းပြောရရင်ကျွန်တော်တို့တိုင်းပြည်မှာကျွန်တော်ပြောလို့ပါပဲမိသားစုတိုင်းဝိုင်းကိုပြန်ပထမရောက်လာရင်ကျွန်တော်တို့ရဲ့ရဲဘော်တွေရှိခဲ့ပြီးသွားပြီးနော်ရှင်းအောင်နေထဲမှာဆက်ပြီးတော့တိုက်ပွဲဝင်နေကြတဲ့ကျဲပေါ်ကြီးရှိတယ်ဟိုဘဝတွေစွန့်ပြီးတော့ဟလာဟိုယုံတက်နဲ့ယုံထွက်ဆိုကျွန်တော်တို့တန်းပေါ်ကြည့်ကြောက်ခဲ့မှုကြောင့်လာယုံထွက်လာကြတဲ့စီးရံဝန်တန်းကြီးအများကြီးရှိတယ်ပြီးတော့တောရဲတောင်ထဲမှာတိုက်ပွဲဝင်မှုတွေပြင်ဆင်နေတဲ့ PDF ကျဲပေါ်ကြီးအများကြီးရှိတယ်ဒီလိုရဲပေါ်ကြီးတွေတာ immense စိတ်ခွန်အားရစေမယ့်ဟာမျိုးဖြစ်တယ်ဗျဆိုတော့ဒီလိုအနေထားမှာကျွန်တော်တို့ဒေါ်လာကြီးဟာပြည်သူတရလုံးကသွေးမင်းလေးပဲပါဝင်နေတယ်ငါတို့ဟာသူတို့အတွက်ငါတို့ဒီဒီမြတ်တော်ငါတို့အိမ်မှာငါတို့နေမယ်အိမ်မှာပြနေပြီးတော့ click to donate လုပ်မလားနော်ဟိုမိသားစုအချင်းပေးမလားအစာဖတ်မလားဒူဒီမိုအိမ်တန်းရှင်ပုံစံပေါင်းစုံနဲ့အဓိကတော့အိမ်ထဲမှာပဲနေဖို့အိမ်ထဲမှာနေခြင်းအဖြစ်ကျွန်တော်တို့ဒေါ်လာကြီးမှာလူခွင့်ကြီးဟာစိတ်တုံးနေတယ်ကျွန်တော်တို့ဒေါ်လာကြီးမှာတကယ်လို့မှအသက်ဒီဘဝကြီးဆုံးခဲ့တဲ့သူကိုဂုံပြူတယ်နော်ကျွန်တော်ရှေ့ခေတ်ဆက်ဆက်ကလှူရှားဆောင်ခဲ့မှုတွေကဒါဟိုဂုံပြူရယ်ဆိုတဲ့အနေထားနဲ့အိမ်ထဲမှာပဲနေကြပြီးတော့အိမ်ကြီးတည်းတော့အိမ်ထဲမှာပဲနေကြပြီးတော့မှဒီမှာပါဝင်ကြဖို့ကျွန်တော်ကတော့ဒါပြည်သူတွေတည်းလုံးမေတ္တာရပ်ထန့်ခြင်းပါတယ်ထန်တလန်မြို့ကိုစစ်တပ်ကမီးရှို့ခဲ့လို့ပြည်သူအများအများဝမ်းနည်းနေကြတယ်ဒီသမား9ရက်နေ့ကရန်ကုန်မြို့ကျင့်မြင့်နိုင်မြို့နယ်ပန်းမင်ကြီးလမ်းမှာဆန္ဒပြလူငယ်တွေကိုစစ်ကားနဲ့တိုက်ပြီးဖမ်းဆီးခဲ့တဲ့ဖြစ်စဉ်ဒီသမား6ရက်နေ့မှာနိုင်ငံတော်သမ္မတနဲ့တိုင်ပင်ခံပုဂ္ဂိုလ်တို့ကိုထောင်ချခဲ့တဲ့ဖြစ်စဉ်နဲ့ဒီသမား9ရက်နေ့မှာသခိုင်းတိုင်းစားလင်းကြီးမြို့နယ်ဒုံတော်ကြီးရွာမှာရွာသား12ဦးကိုအစုလိုက်ပြုံလိုက်မီးရှို့တပ်ဖြတ်ခဲ့တဲ့ဖြစ်စဉ်တွေဇက်တိုက်ဖြစ်ပေါ်ခဲ့ပြီးနောက်လူတို့ကစစ်ကောင်စီကိုပုံမခံပြင်းဒေါသထွက်နေကြပါတယ်ဒီလိုတော်လိုင်းအရှိန်မြင့်နေစင်မှာပဲတိတ်ဆိတ်ခြင်းတပိတ်ကိုဆေးရနာရှင်ဆန့်ကျင်သူတွေကပြုလုပ်ဖို့စီစဉ်နေကြတာဖြစ်ပါတယ်တိတ်ဆိတ်ခြင်းတပိတ်ပြုလုပ်ကြမယ့်အကြောင်းကိုကြောက်ကြားဆန္ဒပြကြတဲ့လူငယ်တွေကရန်ကုန်မြို့မှာပြီးခဲ့တဲ့တပတ်ခဲကဆန္ဒပြစဉ်နှုတ်စော်ဆာရွက်တွေကျဲချတာလူစီကားရနေရာတွေမှာဆာရွက်လိုက်ဝေတာစတဲ့လှုပ်ရှားမှုတွေပြုလုပ်ခဲ့တယ်လို့ရန်ကုန်ခြေဆိုင်တက္ကသိုလ်ကျောင်းသားတမကများမှကိုလာပြေကပြောပါတယ်ဒီကဲရန်ကုန်မြို့မှာအကြီးကဲသူကစက်ွက်တီပေါ့စက်ွက်တီမှာဆိုရင်တို့အဲ့လိုမျိုးစာရည်ပိုင်ပြန်ဟိုဝိုင်းတောင်းသွားတိုင်းလာရင် PDP ကလို့ဆိုရင်အဲ့လိုဆိုလို့ရှင် PDP ကတော့ဒါနဲ့အနောက်ဆိုလို့ဆိုတော့သူကပြန်တော့ဒီရန်ကြီးကငါတို့ဒီကောင်ကမပါလာမှာဘာဝဲတဲ့အောင်ကြောင်းတို့လာမှာနေအဲ့လိုအဲ့လိုပုံမျိုးတွေကိုအဲ့ဒီကငါတော့ငါတို့ပိတ်နေအဲ့ဒါလို့ဖြစ်ဖြစ်ပိတ်နေနောက်ပိတ်ကတမုန်ဒီရန်သူတို့နေဒီအတိုင်းမှာဖြစ်တဲ့ကိစ္စကိုမှုလို့အရင်ဟိုစိတ်ချနာရေးပြင်ပြနေပြီးတော့အော်ဒီကတော့လုံနေပြီဒီကနေ့ကတော့လုံနေပြီအဲ့လိုစိတ်ဆန္ဒမှုဒါအပြင်ဆိုပါတိတ်ဆိတ်ခြင်းတပိတ်နဲ့ပတ်သက်ပြီးလူမှုကွန်ရက်စာမျက်နှာတွေမှာလည်းမြို့သားညီညွတ်ရေးအစိုးရအဖွဲ့ NUG မှဝင်ကြီးတွေအပါအဝင်တော်လှန်ရေးခေါင်းဆောင်တွေစစ်ရနာရှင်စန့်ကျင်အင်အားစုတွေကဖြန့်ဝေထားကြတာကိုတွေ့ရပါတယ်ရန်ကုန်မြို့မှာအသက်26နှစ်အရွယ်ရှိကုမ္ပဏီဝင်တဲ့မတ်တီတီခိုင်ကတော့ဒီဇင်ဘာ10ရက်နေ့ silent strike တိတ်ဆိတ်ခြင်းတပိတ်မှာပါဝင်မယ်လို့ခုလိုပြောပါတယ်ကျွန်မကိုယ်တိုင်ကလည်းကုမ္ပဏီဝင်တဲ့တယောက်ဖြစ်တဲ့အတွက်ပေါ့နော်အဲ့ဒီတပိတ်မှာဘယ်လိုပုံစံမျိုးပါဝင်မလဲဆိုတော့အဲ့ဒီတနေ့လုံးကျမရုံးမတက်ဖက်နဲ့ခွင့်ယူပြီးတော့ပေါ့နော်ကျမရဲ့အိမ်မှာပဲနေပြီးတော့ဒီတိတ်တိတ်ဆိတ်ဆိတ်နဲ့ပါဝင်သွားမှာဖြစ်ပါရဲ့ရှင် Silent Strike ပြုလုပ်ကြမယ်ဒီဇင်ဘာ10ရက်နေ့မှာစိုင်းနေပိတ်ထားမယ်လို့စားသောက်ဆိုင်တချို့ကလူမှုကွန်ရက်စာမျက်နှာတွေမှာတဆင့်ကြေညာနေကြတာကိုလည်းတွေ့ရပါတယ်ရန်ကုန်မြို့ရှိစားသောက်ဆိုင်လောက်ကန်သူတူကတော့တပိတ်ပြုလုပ်မှာကိုတိထားပြီးမနက်ဖြန်မှာစိုင်းပိတ်ထားမယ်ကြောင်းသူကအခုလိုပြောပါတယ်မနောပိတ်နေကြာတော့တော့များပိတ်နေလို့ကြာတယ်ပေါ့နော်အဲဒီတော့ဖြစ်တော့ငဲမလာလို့ဆိုတော့လေအမြင်တော့ပိတ်နေပေါ့နော်ပြန်တော့သူက silent strike ကိုပါဝင်နေတဲ့ပုံနဲ့တော့များပိတ်ကြာတယ်ပေါ့မားတို့ပါဝင်ပေါ့နော်အဲဒါမှလာလေတာလေ silent strike အနေနဲ့ပေါ့နော်ဒါ business နဲ့ developer လုပ်ပေးနိုင်တာဆိုတော့အဲဒါပိတ်ကြတယ်မနက်ဖြန်ပြုလုပ်မဲ့တိတ်ဆိတ်ခြင်းတပိတ်ဟာလ
รองซานซูจีเนี่ยยังอีโนเบซูยาชิกเร่ทางกัวโกเซตคุเนดิซมาเซียนิมาพวาวเคเร่แตนที่จังนันลูชามุเนตงเซปีกุเลจีโนเนลูกุนันลิงาพยาวาเร่ทางกัวโกเซตคุเนดิซมาเซียนิมาเนี่ยยังอีโนเบซูยาชิกเร่ลูรูกังซองรองซานซูจีกูเปียนลูกเปียอาณาเชนสเนซันจีเนี่ยทุกคนยาชิยีโรด้วยเชียงกงตักดูมาจังนันริสุเวสันนาพยาเกนจาบาเร่เอริลูชามุมาปาวินเนจังนันริโกเอริเชงาเซซูยากะนิชิทาวนันเนชาแมคเคบาระคะเนี่ย